ရစီတိုင်းဖျားရှိကောင်းကြီးပေးပါစေငါနှုတ်ကပတ်တော်ကျွန်တော်တို့တွားရအောင်နော်နှုတ်ကပတ်တော်ကျွန်တော်ဆုတောင်းရအောင်အဖဖျားကိုတော်ကိုယေရှုတင်ပါတယ်ကိုတော်အမြင့်မြတ်သောဖျားသက်ရှင်သောဖျားခင်ဖြစ်ပါ၏ဟောဖျားရှိကိုတော်တတမှာကျွန်တော်တို့ကိုချီးမွမ်းပေးရမြောက်များစွာရှိပါတယ်အသက်ရှင်ခွင့်ပေးတော့အသက်နဲ့ကြမှာချင်းနဲ့ကိုကဘာကြီးပေါ်မှာနိုင်ငံတော်တော်များများကဖျားเจ้าတွေပိတ်ထားသေးပါတယ်ဒီနေ့ကျေးဇူးတော်ကြောင့်ထိုင်းနိုင်ငံမှာပြန်လည်၍လွတ်လပ်စွာဝိဖြစ်ကိုယ်ခွေရတယ်လို့ကျွန်တော်တို့မြန်မာအသင်းတော်လေးကိုလည်းကိုတော်ဖျားအခွင့်အရေးပေးတော့ကြောင့်ချီးမွမ်းပါလေဒီနေ့ရှိတဲ့ကာလလေးမှာကျွန်တော်တို့ဒီဝိညာဉ်ရေးရတဲ့ပြင်ဆင်နိုင်ပါမည်ကြောင့်ကောင်းချီးဖြစ်စေပါအသင်းတော်ကိုမင်္ဂလာနဲ့ပြည့်စေပါယေရှုဖျားနာမတော်မြတ်နဲ့ညွတ်တီစွာပြည့်ဆုတောင်းဆက်ကပ်ပါ၏အာမင်မနေ့ညကကျွန်တော်တို့စူးစမ်းပြီးလာမလို့ပါပဲเนาะမနေ့ကတောက်ချာနေညကเนาะဟုံးစဲညနေတော့ကမိုးရွာတာမနေ့ကတနေ့လုံးတနေ့ကိုညနေထိပေါ့ညနေစောင်းနေထိပေါ့เนาะမိုးကဟိုပေါ့မတိတ်ဘူးလေเนาะခါမှမနေ့ကလာဖို့ဆိုတာလေဒီကဒီကွန်မန္ဒမလေးခက်ခဲရှင်းမှကြောက်လို့ကျွန်တော်တို့လည်းဘယ်လိုလဲလာကြမလားမဟုတ်လို့ဆင်ပြေကြလားမိုးလဲရွာတယ်တဲ့ဖာယူဟမ်းမှာเนาะမိုးရွာကြမလားဒီမှာရွာတယ်မဟုတ်လားเนาะတနေ့ကုန်ရွာတယ်เนาะခုံမှလည်းတအားရွာတယ်ဘာလို့ဆိုမှုန်တိုင်းဝင်လို့ဖြစ်တယ်เนาะအဲ့ဒါကြောင့်မလာနိုင်ဘူးဆိုမနေ့ညကကျွန်တော်ကဘာဖြစ်စင်တန်းလဲဆိုတော့ပြီးခဲ့တဲ့အပတ်ကဒီပတ်ချာနေစနေနေ့ညမှာเนาะကျွန်တော်ဒီအသင်းတော်နဲ့ယုံကြည်သူအစစ်မှတ်မိသလားเนาะနံပါတ်1ပါလဲဩဝါဒဟာလားတရှင်တော်ဝိညာဉ်တော်เนาะဝိညာဉ်တော်ခံယူခြင်းเนาะဝိညာဉ်တော်ခံတဲ့အခါမှာအင်္ဂါတဘောရှိခြင်းဟုတ်မလားပြီးတော့လှုပ်ကြွေးပထနာပြုခြင်းလှုပ်ကြွေးပြုစုခြင်းဆိုပြီးတော့ကျွန်တော်တို့အသင်းတော်တစ်ပါးမှာရည်ကြည်တယ်အစစ်တော့ကြော်လားဆိုကြော်တာပေါ့ဘာလို့လဲအသင်းတော်ကြောင့်မပြောဘဲနဲ့အသင်းတော်ကြောင့်မပြောဘဲနဲ့အသင်းတော်တင်းဝင်တော်သူတို့ရဲ့လိုအပ်သောအချက်၄ချက်ဆိုတာရည်ကြည်တယ်ကျွန်တော်လည်းနေရာတကာသွားပြီးတော့ဘာဖြစ်လဲမသိဘူးเนาะဘုရားခင်ကကျွန်တော်ကိုဟိုတင်းအောင်နေရာမှာထားပြီးတော့ဘုရားခင်ကအခုလိုမျိုးဆိုတော့ခါရကိုကမသိဘူးကို့ဘုရားခင်ဘယ်နေရာမှာတုံးလည်းမသိဘူးဒါပေမဲ့ညီလေးဇာနီသိန်းတို့ဆရာဇာနီသိန်းတို့တခြားတို့တွေကဟိုခေါမလဲကိုကတခါကျဝင်ခန့်လိုက်တာပေါ့နော်ဝင်ခန့်လိုက်ပါလေပြီးကိုကမေ့သွားတာနော်ဒါပေမဲ့တချို့သောသူတွေကကောင်းကြီးဖြစ်တယ်နော်အသင်းတော်တွေတော့ကောင်းကြီးဖြစ်တယ်မိသားဟန်တော့ကောင်းကြီးဖြစ်တဲ့ခါအော်ဆရာကိုဘုရားခင်ကအဲ့အသင်းတော်နဲ့ပတ်သက်တဲ့အရာဘုရားခင်ကကောင်းကြီးဖြစ်တယ်ကျွန်တော်တို့မိသားစုအတွက်ကျွန်တော်တို့မိသားဟန်အတွက်ဟိုကောင်းကြီးခံစားရတော့ပြောတဲ့ခါမှာအော်ဒါဆိုရင်တော့ကိုကလည်းပြုစုတာပေါ့နော်အသင်းတော်နဲ့ပတ်သက်လာပြုစုတယ်အခုချိန်မှာကျတော့ကျွန်တော်ဒီကနေ့မနေ့ညတော့ကျွန်တော်ကနှုတ်ကပတ်တော်လည်းဝင်ရမယ်မင်းညကပေါ့နော်စီစဉ်ဆွဲတာပေါ့နော်လက်တွေ့လဲကျွန်တော်တို့လှုပ်ဆောင်ကြမယ်ဆိုမင်းညအားခဲရတယ်တိုးတော်ငါလည်းဖျားခင်အခွင့်မပေးလို့ပေါ့နော်ဒီနေ့ဒီချိန်လေးမှာတော့ပြန်ပြီးဝင်ရဖို့အတွက်ဖြစ်ပါတယ်ဆိုအဲ့ဒါကဘာလဲဆိုကျွန်တော်တို့တမှာခြေဆေးခြင်းဖြစ်တယ်နော်ဆိုခြေဆေးခြင်းဆိုတာကခြေဆေးခြင်းဘယ်မှာတုံးကြလဲဆိုကျွန်တော်တို့တခါကျွန်တော်တို့ကိုယ်တိုင်မသိတဲ့ခါမှာခြေဆေးချင်းကိုဘယ်လိုလုပ်ကြလဲကျွန်တော်တခါလေဟိုတူနဲ့တူမတဲကြတဲ့ခါမှာနော်ကျွန်တော်တွေ့ဖူးတာပေါ့ကျွန်တော်ရဲ့ဆရာသမားတွေပေါ့နော်သူတို့လာပြီးပြဿနာများကိုဖြေရှင်းတဲ့ခါမှာဟိုဘယ်လိုခေါ်လဲဆိုတော့နှစ်ဦးနှစ်ဖက်ဖြေရှင်းပြီးဆရာလေးကကြားပြီးဖြန့်ပြပေးတယ်ပြီးတူနဲ့တူခြေတော့ဆေးခိုင်းတယ်မှန်လားဆိုရင်လည်းမမှားဘူးပေါ့ဒီစကားပြောနော်ဟိုဆိုပြီးတော့အဲ့လိုမျိုးပေါ့ခွဲခွာတဲ့ခါမှာခြေတော့ဆေးပြီးတော့ခွဲခွာကြတယ်ဆိုတဲ့အရာလေးတွေရှိပြန်တော့ဒါလည်းမှန်သလားဆိုတယ်မမှားဘူးဘာလို့ဆိုတော့တကယ်တမ်းဆိုရင်အဲ့လိုမျိုးတူနဲ့တူဘယ်လိုခေါ်လဲရန်ဖြစ်ကြတာတော့နော်မခေါ်မပြောကြတာချီနှောင်တဲ့အရာလေးကိုဖြေဖို့အတွက်ခြေဆေးတာမဟုတ်ဘူးတမန်ကျမ်းစာမှာတခင်ယေရှုဖျားကိုတော်တိုင်းသင်ပေးတာဖြစ်တယ်နော်အဲ့ဒါတခါလေးမှာကျွန်တော်တို့တချို့တော့မြောင်ဆိုတော့ခရိယန်လေးကခြေဆေးပြီးဟဲ့ဆိုရင်တွေ့ကြတယ်သူတို့ဘယ်လိုတတ်မှန်လဲဆိုတော့သူတို့သင်တော်ပြဿနာရှိတယ်အဲ့ဒါကြသူတို့တွေကဘယ်လိုခေါ်ခြေတော့ဆေးကြတယ်လို့ပြောကြတယ်အဲ့ခါမှာကျွန်တော်တို့အသင်းတော်မှာဆိုရင်ဘုရားခင်နှိုးဆော်ရပေါ်လာရဲ့နောက်ဆုံးပတ်ဆိုကျွန်တော်တို့ဆုတောင်းကြတယ်ကျွန်တော်ဆိုအခုပြီးခဲ့လာတဲ့ဒီတလားမရှိသေးဘူးပေါ့ဒီမှာပဲလာဖို့ရှိတာပေါ့နော်ဆိုတော့
အခုကျွန်တော်တို့တင်းထောက်လူကြီးဖြစ်တဲ့ကိုအောင်နိုင်စော်တို့ကိုကျွန်တော်ကသူတို့ကိုအားကိုးပြီးတော့ထားခဲ့တာပေါ့နော်သူတို့လည်းဆူတောင်းကြပါတယ်အဲ့ခါတခါတလေကကျွန်တော်တို့ကခြေတော့ဆေးကြတယ်တောင်းပန်ကြတယ်နော်တဦးနဲ့တဦးနှိမ့်ချကြတာပေါ့နော်ခြေတော့ဆေးတဲ့ခါမှာအဖန်ကောင်းကညီကိုမနာမလေးကလာပြီးတော့ဆရာဘာဖြစ်လို့ခြေတော့ဆေးရလဲဘာဖြစ်လို့ဘာပြဿနာရှိတယ်ဆိုလူတွေအသွေးခေါ်ပါခြေတော့ဆေးတယ်ဆိုတာအသိတော်မှာပြဿနာရှိတယ်လို့ထင်တယ်တကယ်တော့မဟုတ်ပါဘူးနော်ဒါလေးကိုကျွန်တော်နည်းနည်းဒါဩဝါဒအနေနဲ့ပေးတာဖြစ်တယ်ပြီးရင်နောက်ကျရင်ကျွန်တော်စွတ်သွားတဲ့ခါကျရင်ခြေတော့ဆေးချင်းရဲ့ဒိဗ္ဗေကိုပုံပြီးနားလည်သွားတဲ့ခါမှာထိထိမိမိနဲ့ထိထိရောက်နဲ့လုတ်တက်တယ်အခုနောက်တပြေးတင်းတော်လေးတော့မြင်းများကဘယ်ထဲသွားလဲဆိုအခုနှုတ်ထားမှုတွေသွားတယ်နော်the right နော် reviver နှုတ်ချခြင်းဖြစ်သွားပြီးတော့တခါလေးမှာကျွန်တော်တို့ဒီအထက်ကနော်ပောက်ကွဲတာကောင်းတယ်ဒါပေမဲ့ထက်ကအားကမလိုဘူးလားလူလားနော်ဆိုအပြင်ကပောက်ကွဲပြီးထဲမှာလိုတာထဲမှာအားရှိပြီးအပြင်ပေါက်တာပို့ပြီးအားပြင်းတာဖြစ်တယ်နားလည်တာမသိဘူးနော်အဲ့ဆိုချင်းဒီထဲကြီးကမှစီစီလုံးလုံးနဲ့တူနဲ့တူခေါ်အားဖြစ်လာပြီဟဲ့ဆိုရင်လူ90ဆိုတာခဏလေးပဲဖြစ်တယ်အာမင်နော်အခုမကြခင်မှာဆရာတို့ new normal လို့ခေါ်တယ်နော် new normal ဆိုတာကအားလုံးအစ်စ်ပုံစံအစ်စ်လေးပေါ့အခုလို့ဆိုရမလားညီတော့ဖះเจ้าလာရဲ့ mask ပါလို့လားမလိုပါဘူးနော် mask ဆိုတာကအပြင်သွားလာမှမလိုဘူးနော်တခုတမရဲ့ယူဆတဲ့လူတွေပဲစကယ်စီနဲ့ mask တာနော်တော်တော်တန်ရုံလူဆို mask မဝတ်တတ်ဘူးလေအခုဆိုပုံစံအစ်စ်တွေမဖြစ်ဘူးလားဖြစ်သွားကြတယ်ဆရာတို့လည်းဝิญဉ်ရေးရမှာအသင်းတော်မှာ new normal နော်ဆရာတို့အင်္ဂလိပ်ဆရာတို့ခုနလူ90ဘယ်လိုလုပ်ကြမလဲနော်အင်္ဂလိပ်ထွက်ချင်မထွက်ချင်ဆိုတာဆရာတို့ထိုင်ပါတဲ့နော်ဆရာပြပါနော်ပြီးတော့စီမံပါဘယ်လိုလုပ်မလဲနော်ဆရာတို့အသင်းတော်နေနဲ့ဖာယူဟာဖိတ်တယ်ဆရာတို့နော်နှစ်ပါးကသူတော်ကလှုပ်ဆောင်ဖို့တည်းရှိတယ်အာမင်ဆိုဆရာတို့မကြခင်မှာခရုစစ်လည်းရှိလားမရှိလားမသိဘူးရှိဖို့လည်းရှိတယ်မရှိဖို့လည်းရှိတယ်နော်အဲ့ဆိုဆရာဇုံမင်းတို့ဆရာဦးတာတို့ဆွတ်တောင်းနေကြတယ်အဲ့ဆိုနီးရင်တော့ကြီးညာပေးပါပေါ့နော်ဆိုတော့ကျွန်တော်တို့ဆရာတို့တင်တော့လည်းဘယ်လိုလုပ်မလဲဆိုဆရာတို့အခုတရားဟောပွဲလုပ်တယ်ထိရောက်လားထိရောက်ပါတယ်နော်ကျမ်းမဖခင်နှုတ်ပြုံးကလေးရတော့လူတွေထိရောက်ပါတယ်အခုဆရာတို့ဆိုရင်ဘယ်လိုဆွတ်တောင်းနေဆရာလည်းဆွတ်တောင်းနေတယ်အခုလည်းစုံစမ်းနေတာပေါ့နော်ဆရာတို့အခုဆရာတို့တင်သားညီကိုမနာမတွေလည်းသူတို့အတွက်အချိန်ဖြစ်အောင်နော်ရုံးပိတ်ရက်မှာဆရာတို့တစ်နှစ်မှာတစ်ခါဖြစ်စေနော်ဆရာတို့ပင်နဲ့ကန်းချီပေါ့နော်ဖတ်တရားဖြစ်မယ်လက်ရုံဖြစ်မယ်နော်ဆရာတို့သွားကြမယ်နှစ်ရက်တညပေါ့နော်မနေ့စောသွားမယ်ဟိုနေ့လည်းရောက်မယ်နားကြပေါ့ညမှာဆရာတစ်ပတ်ကိုဖိတ်ပြီးတော့ဆရာတို့အင်ဝန်ကလေးပေါ့နော်ဆရာတို့ဘယ်လိုတော့အင်ဝန်ကလေးလူတွေကိုခေါ်မလားမခေါ်ဘူးဆရာတို့ဓမ္မမိတ်ဆွေလေး10ယောက်ဆို10ယောက်အတိအကျနော်ဆရာတို့အဲ့လိုမျိုးပေါ့ဆိုတင်းသားလေးကလည်းသူတို့မိသားစုတွေ့လဲတင်းသားလေးတွေ့လဲအနားယူတာဖြစ်တယ်နော် refer ဖြစ်တယ်ပြီးတစ်ဖက်ကလည်းတစ်ချက်ကုတ်ဓမ္မမိတ်ဆွေလေးနော်တင်းသားလေးကဥမာတယောက်ကို1500ကြားရင်တင်းသားတယောက်ကို2000ဆို3ယောက်ဆိုဘယ်လောက်ရမလဲ3ယောက်ဆိုရင်လူ3ယောက်စာဟုတ်တယ်မလားနော်လူ3ယောက်စာဆိုရင်ဓမ္မမိတ်ဆွေတယောက်ဖို့ဖြစ်လို့တဘောကနော်ဆိုတော့ခါနန်းလဲကျွန်တော်တို့တရားဟောပွဲလေခရုစစ်လေမှာပါဝင်နေတာပဲဟုတ်မလားအခုဆိုရင်တကယ်နာကြတာကတယောက်ကိုအားလုံး PC ပေါ့1500ကျရင်တယောက်ကို2000ကောက်လိုက်မယ်2000ကောက်ရင်အဲ့900ကဘယ်လိုတွေ့လဲဓမ္မမိတ်ဆွေတွေတက်ဖြစ်တယ်နော်အဲ့ဆိုဆယ်တို့လည်းဆွတောင်းနေတယ်ဆယ်တို့စုံစမ်းနေတယ်ဘယ်လောက်ကုန်မလဲနော်ဇင်းတို့ချိုသားဆိုတာနဲ့ကောင်းကောင်းမွန်မွန်ပေါ့နော်ဆယ်တို့လုပ်နေတယ်ပြီးရင်ဆယ်တို့အတင်းတော်ကော်မတီကိုဆရာတို့တင်ပြမှာပေါ့နော်ဆရာတို့တင်ကော်မတီတင်ပြမယ်ဒီလိုရှိတယ်ဟောသဘောတူကြလားနော်အဲ့လိုမျိုးပေါ့ဆိုတော့တချို့ကကြားကြတယ်တချို့တွေကကျွန်တော်ကြားတာပေါ့နော်ဆရာပင်နဲ့ကန့်ချေတယ်အလေတွားရအောင်လို့ကြားကြတာပေါ့နော်ဆိုတော့မိသားစုလေးလဲနော်ပပနဲ့ကန့်ချေမှာဟာမလားဘောလုံးဘက်ကချင်းလုံးဘက်ကခတ်ပေါ့နော်ပပနဲ့ဆရာတို့အဲ့လိုမျိုးကပို့ပြောတယ်နော်မိသားစုလေးနဲ့ပို့ပြောတယ်ပြီးဓမ္မမိတ်ဆွေတွေကလည်းအခါမဲဆိုတော့လိုက်ဖို့တယ်နော်သူတကယ်ပြောင်းလဲနိုင်ချင်ရှိတဲ့လူတွေပဲဆိုတော့အဲ့လိုမျိုးတစ်နှစ်ကိုနော်ခုနလူ90ကဟုတ်မလားဒီ10ယောက်လဲပါလာပေါ့နော်အခုစညီလေးအောင်သူတို့ဆိုရင်မှစိုင်းကိုတို့လင်မယားနော်မင်းတို့စီက3-5ယောက်ဆိုရင်တကယ်ဟိုရှေ့သိမ့်နိုင်တဲ့
လာရှိတယ်နော်သူတို့ဆိုပတ်တိဆန်တော့ပေးလို့ရပြီနော်သူတို့ခေါ်ပေးလက်ခံပြီးသူတို့အလိုမျိုးပေါ့ရက်တီဖို့အတွက်သူတို့ဘယ်လိုခေါ်မလဲအားပေးနေသေးတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အဲ့လောက်ထိကျွန်တော်တို့တွေလည်းပုံစံသိနေပေါ့နော်တရားဟောပွဲကြတော့တစ်ခါချင်းမလာနိုင်ဘူးအခုဆိုကျွန်တော်အတင်းတော်မှာဆိုရင်တရားဟောပွဲမလာနိုင်ဘူးဟုတ်မလားအားလုံးကနေဖက်ဆိုမလာနိုင်ဘူးလေအစဘယ်လိုလုပ်ကြလဲအခုဆိုရင်ပေါ်တဟူညသမင်းကျွေးပြီးသူတို့အေဗေနာဓမ္မမိတ်ဆွေတွေခေါ်တယ်ကျွန်တော်တို့ဆိုရင်လာမဲ့ပတ်ဆိုရင်တော့ဒီကနီးရင်ဖိမှာပေါ့နော်မွေးနေ့လေးပါလေဟုတ်မလားပြီးကြတဲ့ခေါက်ဆိုဓမ္မောကျွေးတယ်ဓမ္မမိတ်ဆွေလာတယ်6ယောက်ခရစ်တော်ခေါ်ပြီးလက်ခံသွားတယ်သူတို့တို့အေးဆေးပဲလေညနေဆိုရင်သူတို့အလုံးမရှိတော့ဘူးဟုတ်မလားသူတို့တို့လည်းဆင်ပြေတယ်တပတ်ပေါ့နော်သူတို့ကိုလည်းတနင်္ဂနွေနေ့တိတ်မခေါ်ဘူးညဖက်မှာနော်တောက်ချန်နေညလာပါအခုလာတဲ့ဓမ္မမိတ်ဆွေတွေလည်းလေစူးစမ်းပေးလာကြတယ်နော်ဆယ်တို့လည်းဆုတောင်းပေးပါအာမင်အတင်းတော်ကျွန်တော်ရှင်ဟောပြည့်စုံတဲ့တောက်ဖို့ဖြစ်တယ်နော်အစောတမန်ကျမ်းစာမှာယုံကြည်သူတွေကိုဖျားခင်ဘလို့အခွင့်အာဏာပေးထားတယ်လေနော်ရှင်မသက်ခန်းကြီး18အငယ်18ကနေပြီးတော့ကျွန်တော်တို့ဖတ်ရအောင်နော်ရှင်မသက်ခန်းကြီး18အငယ်18ကနေ20မှာနော်ဒါအလုံးခရိယန်တိုင်းလို့ကျွန်တော်တို့အလို့ရဆိုကြတယ်နော်တိကျပြီးသားဖြစ်တော်ငါလည်းပြဖတ်ရအောင်နော်ရှင်မသက်ခန်းကြီး18အငယ်18ကနေ19 20လေးကိုဖတ်ရအောင်ငါမကန်ဆိုသည်ကမြေကြီးပေါ်မှာတင်တို့ချီနှောင်တများသည်ကောင်းကင်ဘုံ၌ချီနှောင်လျက်ရှိလိမ့်မည်မြေကြီးပေါ်မှာဖြေလွတ်သမျှသည်ကောင်းကင်ဘုံ၌ဖြေလွတ်လျက်ရှိလိမ့်မည်တဖန်ငါဆိုသည်ကမြေကြီးပေါ်မှာတင်တို့တွင်နှစ်ယောက်တို့သည်သဘောချင်းတူ၍ဆုတောင်းလျင်တောင်းသမျှသောအဆုကိုကောင်းကင်ဘုံ၌ရှိတော်မူသောငါဤခမဲတော်သည်ပေးတော်မူလတ္တအကြောင်းမူကားအချင်းရနှင့်လူနှဦးသုံးဦးတို့သည်ငါဤနာမကိုထောက်၍စီဝေကြ၏ထိုအရ၌ထိုသူတို့အလင်ပါငါရှိသည်ဟုမိန်တော်မူ၏တဲ့ယုံကြည်သူတွေကိုဖျားခင်တခင်ယေရှုခရစ်တော်ပြပါငါအမှန်ဆိုသည်ကားလို့ပြောတယ်ဆိုတော့ဖျားခရစ်တော်ယေရှုဖျားကငါအမှန်ကန်ဆိုသည်ကားဆိုစကားနောက်မှာအရေးကြီးတဲ့စကားအများကြီးပါတယ်ခရစ်ဝေကြဖတ်ကြည့်ပါတကယ်လေးနဲ့တော့အရာရေးကြီးတော့အရာကိုပြောတဲ့အခါမှာယေရှုဖျားကမပြောခင်မှာငါအမှန်ကန်ဆိုသည်ကားငါအမှန်ဆိုသည်ကားဆိုတဲ့အမြဲတမ်းပါတယ်ဖြစ်တယ်ဆိုတော့အဲ့ဒါဘာဖြစ်လို့ဆိုကျွန်တော်တို့ပို့ပြီးတော့စိတ်ချယုံကြည်ဖို့တည်းဖြစ်တယ်ဆိုတော့ငါမှန်ဆိုသည်ကမြေကြီးပေါ်မှာတဲ့တင်တို့လို့သုံးတယ်တင်တီတော့မသုံးဘူးဒီစကားမှာတင်တို့ချီနှောင်သမျှသည်ကောင်းကင်ဘုံ၌ချီနှောင်လျက်ရှိလိမ့်မည်ဆိုတော့တင်တို့ဆိုတာနှစ်ခုဖြစ်လာတယ်တို့ဆိုတာကနှစ်ခုဖြစ်လာချီနှောင်သမျှမြေကြီးပေါ်မှာချီနှောင်မယ်တင်တို့မြေကြီးပေါ်မှာဖြေလို့သမျှကောင်းကင်ဘုံ၌ဖြေလို့မယ်လို့ပြောတယ်အဲ့ဒါလူတွေကိုအနာရောဂါငြိမ်းစာလွယ်လွယ်လေးရဲ့သဘောတူဖို့လိုတယ်ကျွန်တော်ယုံကြည်သူအသေးတော်မှာအခွင့်အာဏာရှိယုံကြည်သူအခြေချင်းမှာအခွင့်အာဏာရှိပြီးသားဖြစ်တယ်အငယ်၁၉လေးမှာတဖန်ငါဆိုသည်ကအခုတပန်တဖန်ငါဆိုသည်ကမြေကြီးပေါ်မှာတင်တို့တွင်နှစ်ယောက်တို့သည်တဲ့ဘာလို့မလဲကဲအဲ့မှာမြေသားပိတ်စေခြင်းနဲ့တဘောချင်းတူ၍ဘာလို့မလဲဆုတောင်းလေဒါလေးကိုမြေသားပိတ်ပါကိုယ့်ရဲ့ကျက်စာအုံးမှာတားလိုက်တချို့တွေကဆုတောင်းတာခွာရကြတယ်ဆုတောင်းရမယ်ဆုတောင်းရမယ်နော်အဲ့တော့ပြီးခဲ့တဲ့ပတ်ကစနေနေ့ညမှာကျွန်တော်ဝင်ဟတ်မှတ်မိရမသိနော်ဝိညာဉ်တဘောရှိခြင်းအင်္ဂါတဘောရှိခြင်းပြီးတော့ဗာလဲပတ္ထနာပြုခြင်းလှုပ်ကြွေးခြင်းပတ္ထနာပြုခြင်းဆိုတာကမြန်မာစကားသားကောင်းတယ်ဆုတောင်းပတ္ထနာလို့ခေါ်တယ်ဘာလို့ခေါ်လဲဆုတောင်းခြင်းဆိုတာကိုယ်တည်းဖြစ်တယ်ဖခင်နဲ့စကားပြောခြင်းဖြစ်တယ်ပတ္ထနာပြုခြင်းဆိုတာကြတော့ဘာလဲဆိုတော့ဆုတောင်းခြင်းကကိုယ်နဲ့ဖခင်နဲ့စကားပြောအပြန်အလှန်ပြောခြင်းမိတ်ပတ္တဟာဖွဲ့ခြင်းတော့ပတ္ထနာပြုခြင်းကြတော့ခုနကညီလေးရာဇကိုဆုတောင်းသွားလေဆရာဆလူတာအတွက်ဆုတောင်းပေးတယ်မြန်မာပြည်အတွက်ဆုတောင်းပေးအဲ့ဒါကပတ္ထနာပြုတာဖြစ်တယ်အဲ့ဒါကြောင့်ဆုတောင်းတာကောင်းတယ်ယုံကြည်သူတရားဖြစ်လာရင်အသင်းတော်မှာအသင်းဒီ
တင်းဝင်တော့သူတရားရဲ့စိတ်တဘောထားတဲ့မှာခံယူချက်တဲ့မှာရှိရမယ့်ချက်တဲ့မှာပထနာပြုချင်ပဲတော့မှမပြတ်ကွက်နဲ့ဆုတောင်းခြင်းရှိဖို့လိုတယ်အသိတော်မှာအမျိုးသမီးဆိုအမျိုးသမီးဆုတောင်းရှိဖို့လိုတယ်ကျွန်တော်တို့စီမှာရှိခဲ့တယ်နော်အခုတော့လောဆယ်ကိုဗစ်ပိတ်သွားတော့ပြီးအမျိုးသမီးတွေနော်ကျွန်တော်တို့စူးစမ်းပြီးမလာနိုင်ကြတဲ့ပုံမှာနင်းလေးပေါ့အခုပြန်ပြီးတော့ကျွန်တော်ကျန်းစာသင်တန်းလေးပြန်ပြီးမိသားပြန်ပြီးအားကောင်းလာရင်ပေါ့နော်အခုကကျွန်တော်တို့ပြန်ပြီးတော့လူစုနေရတဲ့ကာလလေးဖြစ်တယ်ပြန်လောက်ကြပါဒီမှာလေဆယ်ရိုးစီမှာဆိုရင်အမျိုးသမီးပဲအမျိုးသမီးအတွင်းရေးဆိုတာရှိတယ်နော်သူအားနဲ့ချက်တွေရှိတယ်ပြောပြတာသူတို့ပြောပြခါဆုတောင်းပေးကြတယ်ရီကြမောကြပေါ့နော်သူအမျိုးသမီးတွေအိမ်မှာတာမကောင်းတဲ့အတင်းတော်မှာအမျိုးသမီးမိသားရဆိုရှိကိုရှိရမယ်လူငယ်နော်မိသားရဆိုလိုအပ်တယ်နော်တချို့အတင်းတော်လေးဆိုဆရာဆရာတို့အတင်းတော်မှာဆိုမျိုးသားဖခင်များအဲ့လိုမျိုးလေဖခင်များအဖွဲ့ဆိုရှိတယ်ကွာဒါအားကောင်းတယ်နော်ဟိုမြန်မာနိုင်ငံမှာတစ်မျိုးပေါ့နော်ဒါကထိုင်းနိုင်ငံဖြစ်တဲ့ခါမှာတော့တစ်မျိုးလေးပေါ့အပြောပြချင်တဲ့ຢာကဆုတောင်းခြင်းရေးကြည့်တယ်ဒါပေမဲ့အရေးကြီးဆုံးကပါလေရှေ့မှာသဘောတူခြင်းပါတယ်တခါလေကျွန်တော်ဆုတောင်းညလုံးဘလို့ပဲပေါက်အောင်ဆုတောင်းမစေဘလို့ပဲအော်ပါစေနော်တချို့တွေကျွန်တော်ရဲ့တငယ်ချင်းမလေးတယောက်တော့ရှိတယ်နော်ဆုတောင်းရင်တအားကြောက်ရတာစကားပြေတချင်းဆိုတာအဝဒနာပါဆုတောင်းရင်စဝတ်ထူတာဘုံပြခင်ကိုရမဇပါဘုံနိုင်ရလေထူလိုက်ဆိုထိုက်ကိုအဲ့ခါတော့တအားကြီးရသူကြောက်လဲလူပြညင်ပြီးဟေးဆိုတော့ဘုံထူပြီးကျွန်တော်သုံးရတဲ့နန်းတော့ဘာအိုးညီမတယောက်ဖြစ်တယ်ဒီနေ့တည်းတတိယလာပေါ့နော်ဆိုဘလို့ပဲဆုထုထောင်းအော်ဟေးပါစေအတန်ဝင်သွားပါစေအဲ့9ယောက်တော့သူကထားပါ9တော့သူသဘောချင်းမတူရင်ရမလားမရဘူးဆိုကျွန်တော်တို့တတ်မကြီးအသိတော်မှာဘာပဲလုပ်စုပဲတောင်းတော့ဘာပဲလုပ်သဘောချင်းတူဖို့ကအရင်ရေးကြည့်တယ်ကျွန်တော်စီမံသမျက်နှာပြပြတယ်နော်ခါကျွန်တော်တို့မိသားသွားရအောင်ပန်းချံမသွားချင်ဘူးလူနဲ့ဆိုင်ရတဘောချသူရှင်မတူမယ်လေတချို့မတော်ချပြင်မှန်းတာပေါ့တချို့ကညာလို့ဒါမဲ့သဘောတူပေးတဲ့ခါမှာဖြစ်မြောက်သွားလားဖြစ်မြောက်သွားတယ်တခါတည်းမတော်ချင်ပါဘူးကျွန်တော်စီမံမြင်းနဲ့ဘာပဲလို့တဘောတူဖို့ရည်ကြည့်တယ်အခုအားလုံးပေါ့နော်ဘာတော့လဲဆိုတော့ကြီးရချက်မှန်ဖို့ရည်ကြည့်တယ်ဟုတ်မလားကြီးရချက်မှန်ရင်တဘောတူတာပေါ့အားလုံးကနော်ဒါလေးကိုကျွန်တော်တို့ပြောပြတာဖြစ်တယ်ဆိုတော့တဘောချင်းတူ၍ဆုတောင်းနေတောင်းနှမြသောဆုတို့ကိုလာပြီနော်တောင်းနှမြသောဆုဘာတော့တောင်းမလဲလူ90တောင်းမလားအင်ဝကလေးတော့တဘောချင်းတူရင်ဘာယေရှုပြဘာဂတိပေးရတယ်ကောင်းကင်ဘုံနဲ့ရှိတော်မူငါဤခမဲတော်သည်ပေးတော်မူလက်တလို့ပြောပါတယ်ဆုတောင်းခြင်းကအင်မတန်မှရေးကြည့်တယ်ဆိုရေးကြည့်တဲ့ထဲမှာဆုတောင်းခြင်းထဲမှာပါပေါရတာတဘောတူဖို့ရေးကြည့်တာဖြစ်တယ်စကားရင်ခက်ကြကြပြောမှဆိုရင်တဘောမတူရင်မဆုဝေးတာကောင်းတယ်တဘောချတူဖို့ရေးကြည့်တယ်ကျွန်တော်တို့တဘောဆိုအသိတော်မှာလူပနေအောင်ရှေ့ရေးမကြည့်ဘူးညီကိုမနာမလေးတဘောတူကြရဲ့လားအချင်းချင်းသဘောတူခြင်းအပြင်လှုပ်ဆောင်တတ်ခြင်းသဘောချင်းဆုတောင်းခြင်းအဖြစ်ကျွန်တော်အားပေးခြင်းတယ်နော်ဖိလိပ္ပိဩဝါဒစာနိုင်ဖိလိပ္ပိဩဝါဒစာမှာခန်းကြီး2မှာဖိလိပ္ပိဩဝါဒစာအခန်းကြီး2မှာနော်ကျွန်တော်တို့ခန်းကြီးနှစ်အငယ်1ကနေဖတ်သွားမယ်ဆိုရင်ကျွန်တော်တို့အချင်းချင်းတင်တို့အငယ်2ကနေတင်တို့အချင်းချင်းချစ်ကြ၍စိတ်မကွဲပြားဖို့တလုံးတော်ဝသည်ကြံစီချင်းနဲ့ကွာတဘောတညီတညွတ်သည်ရှိသောအားဖြင့်လို့ပြောတယ်ပြီးတော့ဝမ်းမျိုးဆရာဆောင်ချုံဒီချင်းကပြောကြလို့ဆိုမျိုးမျိုးပေါ့နော်ပြီးတော့အားလုံးနော်တူနဲ့တူခရစ်တော်ရဲ့စိတ်တော်ထားရှိကြပါလို့အငယ်9မှာပြောသွားတယ်တပြည့်ပြည့်ဖတ်သွားတဲ့ခါမှာအောက်ရရောက်အငယ်10မှာအငယ်9ရက်စပြီးတော့အငယ်6ကနေစပြီးထိုတခင်သည်ဖျားသခင်တတန်တော်နဲ့ပြည့်စုံသည်ဖြစ်၍ဖျားသခင်နဲ့ပြန်တော်မှုကိုလူရခြင်းဟူ၍မထင်မှတ်ပဲမိမိအသေးကိုဆို၍
အစေခံကျွဤတံကိုယူဆောင်လျက်လူကဲ့သို့သောအဖြစ်နဲ့ဖွားမြင်ခြင်းကိုခံတော်မူ၏ထို့သောလူဤအင်္ဂါလက္ခဏာနှင့်ပြည့်စုံလျက်တေချင်းတမကလဝါကန်းတိုင်မှာအသေးခံချင်းတန်အောင်ဗာလဲအစေကျွန်ခံ၍ကိုနှိမ့်ချတော်မူ၏လို့ပြောတယ်အဲ့ဒီဖိလိပ္ပိဩဝါဒစာအခန်းကြီး1ကယေရှုကျွန်တော်တို့အသင်းတော်မှာရှိယုံကြည်သူအခြေချင်းချစ်ကြပြီးတော့စိတ်သဘောထားမကွဲကြဘူးပြောတယ်ပြီးတော့လေငါဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းငါပြောတဲ့ခါမှာဒီတမန်ကျမ်းစာကိုရေးတဲ့သူကတမန်တော်ဒီရှင်ပေါလုဖြစ်ပေမဲ့ခရစ်တော်ရဲ့သဘောထားကိုပြောနေတာကျွန်တော်ညီကောင်မအချင်းချင်းအသင်းတော်မှာလေချစ်ကြမယ်ဆိုရင်လေဖခင်ဝမ်းမြောက်တယ်တင်ဦးဆယ်လဲဝမ်းမြောက်တယ်တင်လဲဝမ်းမြောက်တယ်ဟုတ်မလားအချင်းချင်းချစ်တဲ့ခါမှာလေစီလုံးပျော်ခဲ့ဒီနေရာကကျွန်တော်တို့အတွက်ဝိညာဉ်မှာအပျော်ဆုံးရာဖြစ်ရင်တနင်္ဂနွေနေ့ကျရင်အဲ့လူကဘယ်ဘက်လာချင်းလဲဒီကဘက်လာချင်းတော့အေးကပြန်တော့သွားမယ်ဟုတ်လားဒီကမလာမနဲ့တွေ့ရတော့မှလေသူမျက်နှာလေးတွေ့ရတော့မယ်ငါတို့ဘာလို့ဆမ်းနာလို့ဆမ်းကောင်းမလားဟုတ်မလားနှုတ်ကပတ်မိတ္တဟာရပြောလာဆိုကျွန်တော်အသိတော်ကိုကျွန်တော်တို့တိုင်းတာကြည့်ဖို့အားပေးခြင်းတယ်ကျွန်တော်တို့တရားဟောဆရာလေးကလူတရားကိုအင်္ဂလိပ်တရားဟောတယ်လူကိုကြည့်တယ်သူကဆန်ငါချင်းနဲ့နားထောင်နေရင်လေသူ့ကိုဖျက်သူသိတယ်တိရမျက်လုံးနေတောက်လာတယ်ဒါကျွန်တော်တို့တရားဟောဆရာဖက်ကနေပလိသက်ကိုကြည့်တာပေါ့ဘုရားခင်အလုပ်လုပ်နေတယ်သူ့ဘုရားခင်ကသူ့ကောင်းကောင်းခံယူနေတယ်ကဲပလိသက်တော့တရားဟောဆရာဘယ်လိုကြည့်မလဲသင်ပေးမယ်နော်ဒါความลับပေါ့အဲ့အတင်းတော်တပါးကဝိညာဉ်တော်ကြီးမားစွာလှုပ်ရှားရင်ဝိညာဉ်တော်အကြီးမားစွာလှုပ်ရှားရင်လေနှုတ်ကပတ်လိုဝင်ကားတဲ့သူကလေရေးလေပြောတယ်ကွကြိုးစားပြီးဟောနေတာမဟုတ်ဘူးသူရဲ့ဝိညာဉ်ကပြောနေတာဟုတ်ပြီနော်ဟိုတင်းဆရာမအဲ့တဲ့ဆရာလေးပေါ့တခုပြောနေတာတချို့တွေကလေကျွန်တော်တို့ဆိုခဏတက်ခံရမလားဘုရားခင်တို့ထီးတယ်ဘုရားခင်လှုပ်ရှားတယ်ဆိုတာဗာလေပြောနေတာဝိညာဉ်တော်လှုပ်ရှားတဲ့အသင်းတော်ဆိုရင်လေတရားတော့ကိုဝင်ကားတယ်လို့ဝိညာဉ်တော်အလုပ်လုပ်တဲ့ခါမှာလေတခါတည်းပြင်ဆင်ထားတာမှမဝင်ကားရဘူးလုံးလဆောင်းနဲ့သူလဲအားရပါဝိညာဉ်ပျော်ပြီးတော့အလုံဝင်ရတော့ပျော်တာမဟုတ်ဘူးဒီအသင်းတော်လေးကကျန်ဘုရားခင်အလုပ်လုပ်ဆိုလေလူဘလောက်မရှိအဲ့ဟောပြောတဲ့လူကပျော်ပြီးသူပါခွန်အားရပြီးတော့ပြန်သွားလာဖြစ်တယ်ကျွန်တော်တို့နောက်ခေါ်ဆောင်ဖာယူဟာအသင်းတော်လေးဘယ်နှစ်ယောက်တော့တရားဟောဆရာလေးအတွက်ပြုံးပြောခွန်အားရပြန်သွားတဲ့သူတွေအသင်းတော်ဖြစ်ဖို့ရည်ချီတယ်အာမင်သူတို့လူကအဲ့လိုမရှိရာဂဏမရှိပါဘူးနော်90လောက်မရှိပါဘူးတိုးတော့ရှိစမ်းလူနေတာမဖျားခင်ဝိညာဉ်တော်အလှရှားတယ်အဲ့ကောင်သူအားရပါတရားဟောကြတယ်အခါကျအချိန်တိုင်းရုံမေ့သွားတယ်နော်ဖျားလုပ်တဲ့အချိန်ဆိုရင်လေပလိသတ်လည်းဖျားလုပ်တဲ့ຢာဆိုရင်လေပလိသတ်လည်းအချိန်ကုန်ရင်ကုန်မှမသိဘူးတရားဟောဆရာလည်းကုန်ပြုံနေကြတာဒီထက်မှလေပြုံရွှင်ရွှင်နဲ့ပြုံနေကြတာဖြစ်တယ်အာမင်နော်ဒါနေအဲ့မျိုးအသင်းတော်ဖြစ်ပါစေဆိုတော့ဒီမှာခရစ်တော်ရဲ့သဘောထားရှိတဲ့ခါမှာလေဘာဖြစ်လဲယေရှုငါမှာယေရှုခရစ်နဲ့ရှိတော်စိတ်တော်သင်တို့နဲ့လည်းရှိကြတော့ပြောပြီးတဲ့ခါမှာခရစ်တော်ကဘလို့သဘောလဲဆိုလူအင်္ဂါလည်းပြည့်စုံအသေးခံတော့လဝကအသေးခံနဲ့ကိုနှိမ့်ချတယ်လို့ပြောတယ်ခရစ်တော်ကကိုနှိမ့်ချတယ်အဲ့နှိမ့်ချတော့ခရစ်တော်ကိုဘာလို့ပေးလဲငယ်ကိုကနေစဖတ်မယ်ဆိုရင်ထို့ကြောင့်ဘုရားသခင်ဒီကိုတော်ကိုအလိုချီးမြှောက်၍တဲ့ခရစ်တော်နှိမ့်ချတဲ့ခါမှာခမည်းတော်ကယေရှုခရစ်တော်ကိုချီးမြှောက်၍အလွန်ချီးမြှောက်၍ရေးထားတယ်မြင်တာလို့ရတယ်နော်ဘွဲနာမတကာတို့ထက်ကြီးမြတ်သောဘွဲနာမကိုပေးသနာတော်မူတယ်တဲ့အကြောင်းမူကားကောင်းကင်တတဝါမြေကြီးတတဝါမြေကြီးအောက်၌ရှိသောတတဝါတိဟုသောခတ်သိမ်းသောတဝါတို့သည်ယေရှု၏ဘွဲနာမကိုဒူထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူသည်ဟုနှုတ်နှင့်ဝန်ခံသည်ဖြစ်
ခမည်းတော်ဤဘုံအသေးကိုထင်ရှားစေမည်အကြောင်းဒီနှိမ့်ချသောခရစ်တော်ကိုဘာလို့လဲအလွန်ချီးမြှောက်၍ဘွဲ့နာမတကာတို့တဲ့ထူးမြတ်တော်ဘွဲ့နာကြီးမြတ်တော်ဘွဲ့နာမှာပေးတယ်ကောင်းကင်ဘောမြေကြီးဘောမြေကြီးအောက်နဲ့ရှိတတော်အားလုံးကဒူးထောက်ရတယ်ယနေ့ဒီအသင်းတော်ဒီစာနာမာနဒူးထောက်တော်အသင်းတော်ဖြစ်ပါစေအာမင်ကျွန်တော်တို့ကပဲဒူးထောက်အရှုံးပေးတဲ့သူမဟုတ်ပဲစာနာမာနဒူးထောက်တော်အသင်းတော်ဖြစ်ပါစေဆရာရဲ့မျက်နှာပြမှာလူရှင်းမှာဘုရားရှင်းမှာဒူးထောက်ရင်လူရှင်းမှာဒူးထောက်ရအောင်ယနေ့အားပေးခြင်းနဲ့ဆိုနှိမ့်ချခြင်းနှိမ့်ချတော်သူကိုဖျားပါလို့လေချီးမြှောက်တယ်ကျွန်တော်လူတွေကအခုကျွန်တော်ပြောရင်သိချင်မှသိမယ်နော်ဟိုတနေ့ကကျွန်တော်အမမဝါနေတာစကားပြောသေးတယ်နော်ဆရာရဲ့အမဆရာဇမင်းသမင်းဆရာဇမင်းတို့ပြီးမှပြန်มาဆိုဆရာကျွန်တော်စာရေးရနော်မဟုတ်ပေါင်းကြည့်ပါကျွန်တော်အပြည့်ဆရာဆိုနည်းနည်းလေးပေါ့နော်တကယ်ပေါင်းကြည့်နှိမ့်ချခြင်းတွေတွေ့ရတယ်ဘုရားကချီးမြှောက်တဲ့အမှုတော်ဆောင်လေနှိမ့်ချတယ်ဆိုတွေ့ရတယ်ဆရာဒေးဗစ်လာဘုရားကဘာလို့ချီးမြှောက်လဲနော်ဝါကြွားလေးပြောလာမဟုတ်ဘူးမြန်မာနိုင်ငံခရစ်ယာန်တမိုင်းမှာဆိုဆရာဒေးဗစ်လာအခုဆိုရင်နောက်မချီပဲခရစ်ယာန်တမိုင်းမှာနော်ကပီးထိုးခဲ့တဲ့အမှုတော်ဆောင်တဲ့ထက်မှာဆရာဒေးဗစ်လာလည်းပါသွားပြီဘာဖြစ်လို့လဲဟုတ်တယ်သူစသချင်း2000နဲ့2008လား2009လားမသိဘူးဘယ်နှမှာထိုင်းနိုင်ငံရောက်လာလဲမထူးပေါ့အဲ့တော့ကသူချမယ်ခတ်မယ်နော်သူကတဖြည်းဖြည်းနဲ့ဖျားခင်ကသူ့ကိုတုံတင်ပေးတယ်ဒီဆရာသမားလေးကျွန်တော် MCA ကသူက MCA ကညီကိုလေးပဲလေကျွန်တော် MCA နဲ့ညီကိုလေးပဲနော်ဆရာလေးကဒါလေးမပြောပါနဲ့နော်နောက်မတက်ပြီးမပြောပါနဲ့နော်ဘုံမှပေးတာပေါ့နော်အဲ့ကမှဆရာတအားကောင်းတယ်ဆိုတဖြည်းဖြည်းချီးမြှောက်လာလေလေလူကစိတ်ညစ်ရမယ်ကြာဘာဖြစ်လာသေးလားနှိမ့်ချတယ်ကွာတယ်နော်လောကသားမှာလာယာထုဘုရားအပေါ်တက်လေလေမာနကြီးလာလေလေဒါပေမဲ့ယုံကြည်သူဘုရားရဲ့လူတွေဖြစ်ကြတော့ဘုရားချီးမြှောက်လေလေနှိမ့်ချလေလေပဲကျွန်တော်တို့သိဆုံးဆရာမင်းဆိုလို့သိတယ်တလောက်တထဲတွေဝမ်းနေတာကျွန်တော်တို့ဘယ်အခြေပေးနိုင်မလဲအမှုတော်ဆိုအများကြီးဝမ်းနေတာဒါကျွန်တော်တို့မြစ်ကြီးနိုင်ပါရဆရာမင်းဆိုသွားတယ်ဟိုတယ်မှာအခါနော်ဟိုတယ်မှာလေခေါ်ရဲတဲ့သူခေါ်ပြီးတော့စကားထိုင်ပြောပေးတယ်နားထောင်ပေးတယ်ကျွန်တော်တို့စားရလို့ပြောတာမဟုတ်ကျွန်တော်မြစ်ကြီးနိုင်ရခဏလေးပဲသွားလာပါဟိုဆရာရောက်နေတယ်သွားခံယူတယ်ဟုတ်မလားဟိုမှာလဲကိုကမိဘအိမ်သွားဆိုနေဘက်မှာအားနေတယ်လေဆိုဘာလဲဘာမောမထင်မနေနော်အဲ့မှာဆရာဒေးဗစ်လာ3ရက်တင်နန်းနဲ့ဆရာဆန်3နဲ့သွားတယ်သွားတဲ့ခါမှာကျွန်တော်ကပြိမဝင်ဘူးအဲမှာလူပြည့်နေလို့ဖះเจ้าကလူပြည့်ဖះเจ้าအပြင်မှာလေ TV ကြီးနဲ့နော်အဲ့လာမှာလူပြည့်နေတာအကုတ်အောက်မှာလာလူပြည့်နေတာဟိုစက္ကန့်ဟိုတစ်ပင်အောက်ဒီတစ်ပင်အောက်နားထောင်စပီကာနဲ့လေအပြင်မိုးလာမှာကျွန်တော်သွားတယ်ဆရာမလာသေးဘူးသွားဆိုတယ်တချို့တဲ့အကိုမရှိဘူးဟုတ်ကဲ့ကျွန်တော်မထိုင်ပါဘူးလို့ကျွန်တော်လာလို့ဆက်တာပါကျွန်တော်စောက်တယ်ဆရာဒေးဗစ်လာတွေ့တယ်ဆရာမင်္ဂလာပါဗျာကျွန်တော်သူဖတ်တယ်ရှေ့ဆုံးမှာနော်ရှေ့စပယ်လင်းရှေ့ဆုံးမှာခေါ်ပြီးတော့ထားလဲသူဇနီးဘေးနားမှာပဲထားတယ်သမင်းစားတဲ့ခါမှာလေကြောက်သွားမှကြောက်လို့ခေါ်တယ်ကျွန်တော်ခေါ်တယ်လာစားပါနော်အဆိုတော့အရုံးဝါတို့နဲ့ချစ်စရာကောင်းတယ်နော်ပြီးကျွန်တော်ချစ်မဲ့အဲ့ဒီမျိုးခေတော့ရင်ဖွေးတယ်အေးဒီမှာကျွန်တော်ရောက်ခမောက်တော့ဒီမှာထားနေခိုင်းတယ်ဆရာအပေးတယ်ဆရာဒေးဗစ်လာဖျားထားတဲ့နေရာမှာနေဖျားတေးချချင်းမောင်းလိုက်မယ်ညီကိုဆရာကြီးကျွန်တော်ဆိုဆရာကြီးလို့ခေါ်နောက်ပိုင်းကျအခုပြီးခဲ့တဲ့ခါမြန်မာပြည်ပြန်လာ Brian နော်ဒါပေမဲ့ Brian ဆိုတော့ तू ကကိုကျွန်တော်တို့ Viber အကောင့်တွေယူထားချပြီပေါ့ဒါပေမဲ့မြန်မာပြည်ပြန်လာတဲ့ညမှာကားပေါ်မှာတောင်းhello ဆရာညီမင်း I am David La ဆိုရဖုန်းဆက်ဆိုကျွန်တော်တို့ဘာမဟုတ်ဘူးတော်တော်နှိမ့်ချတဲ့ခါမှာချီ
မြောက်တာဖြစ်တယ်အာမင်လူတွေကဘာကြောင့်အဖို့ကြီးဟာဆရာကမာနကြီးမှာပဲဆရာကဘယ်လိုကောမလဲသူတရားဟောတာကြီးတယ်အော်လာလीနော်ဟိုပြည့်တယ်သူကြည့်ရနည်းနည်းကျမ်းမဲ့ပုံပဲဒါပေမဲ့ပလင်ပဲနောက်ွယ်မှာရေရလေဖះနဲ့အချင်းယူတယ်ရေလေဖះနဲ့နှိတ်ချတာဖြစ်တယ်လူတွေကအဲ့နှိတ်ချတာမမြင်ဘူးနော်ချင်းမြောက်တာပဲမြင်တာနေချင်ကောင်အပေးချင်တယ်အာမင်ဘာဖြစ်လို့ကျွန်တော်တို့ရှေ့မှာကျွန်တော်ခံစားရတဲ့ပုံသက်တွေဖြစ်တယ်ယတိတတမှာလည်းတခါချင်းတော့ချင်းရပါမှာနှိတ်ချချင်းမှာမူတည်တာဖြစ်တယ်အာမင်ဆိုတော့တစ်ပေအခန်းကြီး2အငယ်27ကိုဖတ်ရအောင်တစ်ပေအခန်းကြီး2အငယ်27ကျွန်တော်သူပြေးမှာကျွန်တော်တို့ကျမ်းစာသင်တာလဲဟုတ်တယ်လို့ပေါ့နော်ကျွန်တော်ပုံစံလေးနဲ့ကျွန်တော်တို့ဝင်ခနေတာဖြစ်တော့ကြောင့်ခံယူပါနော်မေးလို့ရပါတယ်တစ်ပေဟုတ်လားအခန်းကြီး2အငယ်27မှာဘာပြောလဲဆိုတော့အကြောင်းမူကားထိုသို့အလို့ငါသင်တို့ကိုခေါ်တော်မူပြီးခရစ်တော်သည်ငါတို့အတွက်ခံတော်မူသည်ဖြစ်၍ခြေတော်ရာသို့ရှောက်လိုက်စေခြင်းငါပုံသက်တွေကိုထားတော်မူမည်ခရစ်တော်ဖျားကိုယ်တော်ရဲ့ခုနနှိတ်ချခြင်းချင်းမြောက်တယ်ဆိုတော့ဘာဖြစ်လို့လဲသူတကိုးရှိတာပဲတည်တော်သူကိုရှင်စေနိုင်တဲ့ဖျားလေခရစ်ဝင်ကျမ်းမှာပါတယ်နတ်ဆိုးတွေကိုနှိတ်ထုတ်တဲ့ဖျားနိုင်တဲ့ဖျားအဲ့ဒီယောမတတ်တခုလုံးလဲသူစီရင်လို့ရတယ်တော့ခရစ်ရှင်မဥညမှာပါတယ်ဟာမလားတမန်တော်ပေတရုကနော်ယောမစစ်သားတယောက်ရဲ့နာမည်မေ့သွားပြီနော်သူ့နာကိုဒါနဲ့ဖြတ်တယ်မလားမလုံနဲ့ဖျားခေအခွေပေလို့ရောက်လာဖြစ်တယ်တဲ့ငါတောင်းမဆိုရင်ငါခမဲတော်စီကကောင်းဝင်တမန်လေးလှုပ်လို့ရတယ်တွေ့အဲယေရှုလှုပ်လားယေရှုမလှုပ်ပါဘူးယေရှုကဘာတင်နှိမ့်ချက်ချင်းဆိုတာဘဒုတွက်လဲဆိုတော့ကျွန်တော်တို့ကိုတွက်ဖြစ်တယ်ကျွန်တော်တို့တွက်ဖြစ်တယ်ကျွန်တော်အသင်းတော်လေးမှာနှိမ့်ချဖို့ကျွန်တော်အသင်းတော်မှာတာ၍အောင်မြင်ဖို့ဒီမှာတော့မရှိဘူးကွာဒီမှာမရှိဘူးတချို့ကျွန်တော်တို့မြန်မာနိုင်ငံဖက်ဝင်သွားတဲ့ခါမှာတချို့အသင်းတော်တွေနည်းနည်းလေးခက်တယ်ဒီလားချမ်းသာတဲ့သူကတစ်မျိုးတန်းနော်ဆိုတော့လူကအသင်းတော်ထက်မှာတိမ်ငယ်လာတယ်ဖြည်းဖြည်းနဲ့နော်ရောက်ဖို့သိဖို့မှာပါနော်တစ်မျိုးလေးလေကျွန်တော်ခရစ်တော်ကြည့်မယ်ဆိုရင်အားရကျင်နေစရာမရှိပါဘူးခရစ်တော်နဲ့ယူဒာလို့မရှိဟေလေတာလို့မရှိတယ်ကြုံမရှိယောက်ျားမရှိမိန်းမမရှိကြုံမရှိနော်ဒါကိုပြောတယ်အားလုံးကနေချဖို့ဟုတ်တာပေါ့နော်ဒါလည်းနားလဲပါတယ်တစ်ခါတလေမှာတစ်သေးလေးရတစ်ခါရောတော့နေသူတို့အခွင့်အရေးယူတဲ့သူတွေလည်းရှိပြန်ရောနော်ဒါလေးကဒုံတွဲနေတာလေရော့ရှက်နေတာပေါ့တချို့လည်းတစ်သေးလေးရရင်းကြည့်ပါလားတောက်လျှောက်ဘယ်လိုခေါ်လဲကတ်တော့လာပြီလေဒါလည်းရှိတာပေါ့နော်တော့သူတို့ခဏမှာပေါ့နေတူနဲ့တူစီစီလုံးလုံးနဲ့ကျွန်တော်တို့နေချရအောင်အာမင်အသင်းတော်မှာအားလုံးရည်ကြည်လားအကြီးဆုံးမှငယ်ဆုံးတဲ့အောင်အရေးကြီးတာဖြစ်တယ်အာမင်ကျွန်တော်ကိုဘုရားခင်ချစ်လားချစ်တယ်သူ့ကိုလည်းဘုရားခင်ချစ်တာဖြစ်တယ်အဲ့ဒါခရစ်တော်ကပုံသက်တည်ထားခဲ့တယ်အဲ့ဒါကြောင့်ခရစ်တော်ကဘာဥပမာနဲ့လုပ်ပေးခဲ့တဲ့လဲဆိုတော့ကျွန်တော်တို့အားလုံးဖတ်ရအောင်ရှင်ယောဟန်အခန်းကြီးကျွန်တော်လှမ်းရအောင်ရှင်ယောဟန်ခရစ်ဝင်ကျွန်တော်တို့ပတ္တခါပွဲနော်ပတ္တခါပွဲခံယူနေတယ်ပတ္တခါပွဲပြရမယ်သခင်ဖျားဤဗာလဲမုံနော်ပတ္တခါစာပွဲပြရတဲ့မှာ
တချို့အသိတော်လေးကြားဖူးတာပေါ့နော်ကျွန်တော်မသိဘူးပါဘူးတချို့အသိတော်လေးဆိုရင်တဲ့နော်ပွဲတော်မင်္ဂလာမစားခင်မှာခြေဆေးကြတယ်လို့ကြားဖူးတယ်ပေါ့နော်ဆိုတော့ဒါလေးလေဟုတ်ပါပါနော်ဒါလေးရေးကြည့်လေးတစ်ဆက်တည်းဖြစ်ပါအခန်းကြီးခဏလေးကျွန်တော်ねโอเคအခန်းကြီး73တက်ကနေပြီးတော့ကျွန်တော်တို့ဖတ်သွားမယ်ပတ္တခါပွဲပကံမီ၌ယေရှုသည်ဤလောကမှခမဲတော်ထံသို့ပြောင်းရသောအချိန်ရောက်သည်ကိုတည်တော်မူသည်ဖြစ်၍ဤလောက၌ရှိသောမိမိလူတို့ကိုချစ်တော်မူသောကြောင့်အဆုံးတန်အောင်ချစ်တော်မူ၏ကိုရောကိုအနံ့မီအကြောင်းမာနတိရှိမောဤသားယူဒရှာကာယုတ်ကိုစိတ်နှလုံး၌အကြံပေးသွင်းနှင့်တည်းထိုအခါညစာကိုစားစဉ်ခမဲတော်သည်အလုံးစုံတို့ကိုသူလက်သို့အပ်ပေးတော်မူသည်ကို၎င်းသူသည်ခမဲတော်ထံသူသည်ဖျားခင်ထံမှထွက်လာသည်ကို၎င်းဖျားခင်ထံသို့ကြွသွားမည်ကို၎င်းယေရှုသည်တည်တော်မူသည်နှင့်စပွဲမှထား၍ဝုန်းလုံးကိုချုပ်ပြီးလျင်ပပွားကိုယူ၍ခန်းကိုစီးတော်မူ၏ထို့နောက်ရေကိုအင်တော်၌လောင်း၍တပည့်တော်တို့၏ခြေကိုဆေးပြီးမှခါ၌စီသောပဝါနှင့်တုတ်တော်မူ၏ရှိမောပေတရုစီတို့ရောက်တော်မူသောအခါထိုတပည့်တော်ကသခင်ကိုတော်သည်ကျွန်ုပ်ခြေကိုဆေးတော်မူမည်လောဟုမေးလျှောက်၏ယေရှုကလည်းသင်သည်ငါပြုသောအမှုကိုယခုနားမလည်သေးနောင်မှသိလိမ့်မည်ဟုမိန့်တော်မူ၏ပေတရုကလည်းကိုတော်သည်ကျွန်ုပ်ခြေကိုအလင်းဆေးတော်မမူရဟုလျှောက်၏ယေရှုကလည်းသင်ကိုငါမဆေးရလျင်ငါသင်သည်ငါနှင့်မဆက်ဆံရဟုမိန့်တော်မူ၏ရှေမုန်ပေတရုကလည်းကျွန်ုပ်ဤခြေကိုသာမဆေးပါနှင့်လက်ကို၎င်းဥကောင်းကို၎င်းဆေးတော်မူပါဟုလျှောက်ပြန်၏ယေရှုကလည်းရေချိုးပြီးသောသူမြည်သည်ကခြေဆေးခြင်းမှတပါဆေးရသောအကြောင်းမရှိတကိုယ်လုံးစင်ကြယ်၏သင်တို့သည်စင်ကြယ်တော်လဲအချို့မစင်ကြယ်ဟုဆိုမိန့်တော်မူ၏ကိုတော်ကိုအနံ့မြစ်သူကိုတည်တော်မူသောကြောင့်သင်တို့တွင်တချို့မစင်ကြယ်ဟုမိန့်တော်မူသည်စနစ်ထို့သောသူတို့၏ခြေကိုဆေးတော်မူပြီးမှတဖန်ဝတ်လို့ကိုဝတ်လျက်လှောင်းတော်မူလျက်သင်တို့၌ငါပြုခဲ့သောအမှုကိုနားလေကြသလိုခဏနဲ့ရရအောင်မကြခင်မှာခရစ်တော်သည်ပတ္တကပွဲခံပြီးတဲ့အခါမှာမိမိလူတို့ကိုချစ်တယ်အဆုံးတန်အောင်ချစ်တယ်နော်ဒါလေးကျွန်တော်ဒါဆွေးနွေးချက်ဖြစ်တယ်အငယ်သိမှာဘုရားခင်ဘယ်လိုချစ်တယ်ကျွန်တော်တို့ကိုအဆုံးထိချစ်တယ်သင်ဟောဆရာလက်လွတ်သွားနော်ဒီကောင် follow အပ်လာလေပြမလိုက်တာမေတ္တာပြတယ်ပြမလိုက်တာတိခံပြမလိုက်တာသွားတော့ဖခင်ကအလိုမဟုတ်ဘူးဖခင်ကဘယ်တော့မှလက်မလျှော့ဘူးနော်လူကလက်လျှော့တယ်ဖခင်ကဗတိချစ်တယ်သင်ကိုအဆုံးတိုင်အောင်ချစ်တယ်အဲ့ခါမှာလေသူဒီခမည်းတော်ထံကထွက်လာတယ်ကိုခမည်းတော်ထံဆိုတွားရမယ်တိတဲ့ခါမှာစပွဲကထပြီးတော့လေဝုယုံကိုချွတ်တယ်ဘာဝုယုံလဲသခင်ဆိုတဲ့ဝုယုံ law NORD law ဆိုသခင်ဆိုတဲ့ဝုယုံကိုချွတ်တယ်သခင်မဲ့ပြော master ပဲပြောချွတ်လိုက်တယ်ပြောရှင်ငါဆိုတဲ့ကျွန်တော်တို့ရဲ့ယာထုတေးအုပ်ဆရာဆိုတဲ့ဝုယုံငါ့ကိုအဲ့လိုလာမဆက်ဆံနဲ့ငါပဲငါ့ကိုအဲ့လိုလာချလို့မရဘူးငါဆိုတဲ့ဝုယုံချွတ်တယ်တခင်ကချွတ်လားကဲကျွန်တော်မရတခင်ယေရှုဖျားဝတ်လုံးကတမှုရှိလားရှိတယ်နော်ဝုယုံတမှုရှိတော့အပိုင်ပန်းကြတာလေခွဲဝေကြတာလေအဲ့ဝုယုံကိုချွတ်လားချွတ်ပြီးမှချွတ်တယ်ပဝါကိုယူပြီးတော့ခါး၌စီးတယ်ဆိုတာခါး၌စီးတယ်ဆိုတာ
လှုပ်ကြွေးခြင်းကိုပြောတာအစေခံခြင်းကိုပြောတာတပည့်တော်ရဲ့အချိန်ကိုဆေးတယ်ရည်နဲ့ဆေးတယ်ရည်နဲ့ဆေးပြီးတဲ့ခါမှာခါမှစီးတဲ့ပပွားနဲ့တုတ်တယ်ပေတရုစီရောက်လာတော့ခါမှာကိုတော့လေကိုတော့သခင်လေးတဲ့ကျွန်တော်ကကိုတော့ခြေတော့ကိုဆေးရမှာကျွန်တော်ခြေကိုဘာလို့ဆေးရမှာလဲပြောတဲ့ခါမှာငါမင်းရဲ့ခြေတော့ကိုမဆေးရရင်မင်းကငါနဲ့မဆက်ဆံရဘူးလို့ပြောတယ်အဲ့ခါမှာကလာဆွဲကိုတော့ရေးတဲ့ခြေတော့မဆေးနဲ့လက်ကို၎င်းခေါင်းကို၎င်းဆေးပါလို့ပြောတယ်ပြောတဲ့ခါမှာရေချိုးပြီးတော့သူကနောက်တစ်ဖန်ရေချိုးစရာအကြောင်းမရှိဘူးဘာလို့ကျွန်တော်တို့ကျေးဇူးတော်အဖြစ်အပြည့်လွတ်ချခါတဲ့ခါမှာကျွန်တော်တို့ပြန်ပြီးတော့ဗတ္တိဆန်တို့နော်ပြန်ပြီးတော့ကျွန်တော်သွားစာမလို့တိုးတော့နေစီခရိယတက်တာအလျှောက်လာတဲ့ခါမှာတစ်ခါစီမှာဒူဘာကိုအောင်ငေါက်ခဲ့တဲ့အရာရှိတယ်ကျွန်တော်တို့ကိုယ့်ရဲ့တင်းအိုးဆဲကိုခြေနှောင်ခဲ့အရာတွေရှိတယ်ကျွန်တော်ညီကိုမနာမအချင်းချင်းခြေနှောင်ရမရှိဘူးလားရှိတယ်ခိုလူကတိတောင်မတိဘူးဒီထဲကနေဖြစ်နေခြေနှောင်နာရှိတယ်ခြေနှောင်ခါပဲတော့မခွင့်မလို့ဘူးငါ့ကိုအဲ့လိုမျိုးပြောတယ်ရေဆေးရမယ်ခြေတော့ဆေးရမယ်ဘာလို့နော်ရေချိုးပြီးတော့သူကရေပြန်ချိုးတာတော့ဘာလို့ရမလဲခြေတော့လေးလို့ဆေးဖို့လိုတယ်ဘာဖြစ်လို့လဲတခါတည်းမှဟုတ်တာပေါ့ကျွန်တော်တို့ရှောင်းတဲ့ခါမှာမမဘူးလားမားတာပေါ့အဲ့ဒါယေရှုကပါပြမင်းလဲဆိုခြေတော့ကိုဆေးပြီးမှအငယ်20နှစ်မှာတင်တို့ဒီငါပြုတ်ခဲ့တော့အမှုကိုတဲ့ဘုလုံးကိုပြန်ဝတ်တယ်ပြီးမှမေးတယ်ငါပြုတ်ခဲ့အမှုကိုနားလေကြတော့လို့ไม่มีใครเข้าใจหรอกဘုဒ္ဓဘာနားလည်းမဟုတ်ဘူးအခါယေရှုကဘာပြောလဲဆိုတော့တင်တို့ဒီတဲ့အငယ်73မှာငါကိုရှင်ဖျားဟူ၍၎င်းတဲ့တခင်ဟူ၍၎င်းခေါ်တတ်ကြသည်ထိုစကားသည်ဟုတ်မှန်သောစကားဖြစ်အကြောင်းမူကားတင်တို့ဒီတင်တို့ခေါ်ကြသည့်အတိုင်းငါမှန်၏မင်းတို့ငါ့ကိုဖျားလို့ခေါ်တယ်တခင်လို့ခေါ်တယ်တဲ့မှန်တယ်တဲ့မင်းတို့ခေါ်ဟုတ်တယ်တဲ့တခါကျွန်တော်တို့မှာဆရာဟုတ်တယ်တဲ့လို့ခေါ်ပေါ့ဟုတ်တယ်တဲ့မှန်ကြတယ်တဲ့ငါသည်တဲ့တခင်ဖြစ်လျက်ရှင်ဖျားဖြစ်လျက်တင်တို့ဤခြေကိုဆေးလျင်တင်တို့သည်ချင်းအချင်းတို့ဤခြေကိုဆေးရမည်ယေရှုတော်မင်းတို့ပြောသခင်ငါသခင်ပါငါဖျားပါဟုတ်တယ်ငါလာမှမင်းတို့ရဲ့ခြေထောက်ကိုဆေးရင်တဲ့မင်းတို့လည်းအချင်းခြေထောက်ကိုဆေးရမည်ဆေးရမယ်စကားကတမန်တော်တို့ပဲပြောတာမဟုတ်ဘူးဒီနေ့ယနေ့အသင်းတော်တစ်ခုကျုံးဝင်တော့အရာဖြစ်တယ်ဒီနေ့ထိကျုံးဝင်တော့အရာဖြစ်တယ်ယေရှုကအသင်းကိုခြေထောက်လာမဆေးပြတော့ပါဘူးတမန်ကျမ်းမှာရေးထားပြီးသားဖြစ်တယ်ငါဒီသခင်ဖြစ်လျက်အရှင်ဖြစ်လျက်မင်းတို့ခြေထောက်ကိုဆေးတင်တို့အချင်းချင်းနဲ့ခြေထောက်ကိုဘာလို့မလဲဆေးရမယ်အခုအသင်းတော်ထဲမှာမရှိတော့ဘူးဒါကျွန်တော်ပြန်ပြီးတော့ဆွဲထုတ်နေတာဖြစ်တယ်အဲ့ဒါကနေဦးတင်တော်မဟုတ်ဘူးဒီနေ့ထိအကျုံးဝင်တယ်ဘာဖြစ်လို့အသင်းတော်တွေနှိမ့်ချခြင်းမရှိတယ်အချင်းချင်းခြေထောက်ဆေးခြင်းမရှိတော့ဖယားတော်မှာဆေးတာတင်ဘာလို့မဆေးစရာအကြောင်းရှိလဲတင်ကယေရှုရဲ့ကြီးလို့လားဒီနေ့ကျွန်တော်တို့ကအမှုတော်ဆောင်ဆရာသင်ဦးဆရာဆိုတာကယေရှုကြောင့်ဖြစ်တာနော်ဟောတော့မဝါကျွန်တော်ဘယ်လိုခေါ်ဆရာလို့ခေါ်တာထားပါတော့ဘာလို့ခေါ်ယေရှုကြောင့်ခေါ်တာမောင်လေးဆိုတာခေါ်ချင်မှခေါ်မှာယေရှုဖျောက်မသိရင်ဟဲ့နဲ့ဆိုင်ရစမှာပေါ့ဒီပေါ်မှာနော်ယေရှုကြောင့်ဖြစ်တာကျွန်တော်သက်တာမှာအားလုံးကယေရှုကြောင့်ခင်မင်နေရတာဆိုအချင်းချင်းကဘာဖြစ်လဲကိုတော်ကြောင့်ကိုတော်လာမှအဲ့လိုလို့ကျွန်တော်တို့အချင်းချင်းဆေးဖို့မလိုဘူးလားလိုတယ်ငါသည်တင်တို့၌အငယ်15မှာဖတ်ကြည့်ကြအောင်ငါသည်တင်တို့၌
ပြုတ်တဲ့ကဲ့သို့တင်တို့သည်ပြုတ်စေခြင်းကလာပြီးပုံသက်တွေကိုပြခဲ့ပြီကျွန်တော်တို့လှုပ်ဖို့ပုံသက်တွေကိုပြခဲ့တယ်တဲ့အာမင်တင်တို့ပြုတ်စေခြင်းကလို့ပြောတယ်နော်ဓမ္မကျမ်းစာမှာတင်တို့ပြုတ်စုမပါဘူးဓမ္မသူမှားတာပြုတ်စေခြင်းကလို့ပြောတယ်ပုံသက်တွေကိုပြခဲ့ပြီငါသည်သင်တို့နဲ့ပြုတဲ့ကဲ့သို့သင်တို့အချင်းချင်းပြုစေပုံသက်တွေပြုဖို့အသင်းတော်တွေမှာပြုဖို့အခုမပြုဘူးဘယ်ချိန်မှပြုတယ်သီလားရံဖိမှပြုတာအာဒီဘက်တာတင်းမတက်တော့ဟဲ့ဆိုရင်တင်းအောင်ဆရာခေါ်ဒီစက်ကြီးကိုတင်းအောင်ဆရာခေါ်ပြန်ညှိပေးကြပြန်ပြီးခြေတော့ဆေးခိုင်းကြတမန်ချမ်းသာမှာရံဖိမှဆေးပါလို့မပြောဘူးဘယ်နဲ့နိုင်ဘယ်နဲ့မှာဆေးပါတော့ဆော့ဆေးရရတယ်တစ်ပတ်တစ်ခါဆေးလဲရတယ်အချင်းရှိရင်ပေါ့အကောင်းဆုံးကတော့စုမတောင်းခင်မှာဆေးတာအကောင်းဆုံးပဲဘာဖြစ်လို့လဲသလားတမန်ကျမ်းစာမှာယေရှုဖျားပြောတယ်လေနှစ်ယောက်တော့လူတစ်ယောက်ဒီတဲ့ရစ်ပူဇော်ဖို့လာတယ်ပူဇော်ခါနီးမှာတဲ့ညီကိုတယောက်ကိုခြိနှောင်ထားရင်တတိယလာရင်သွားပူဇော်ပါလို့ပြောလားမပြောဘူးပူဇော်တကာကိုထားခဲ့ကိုအညီကိုနဲ့ပြန်ပြီးတောင်းပန်ပါအတိတ်နေပြီးမှပူဇော်တကာကိုပြန်ပြီးတော့ဖခင်ကိုလာဆက်ပါလို့ပြောတယ်အဲ့လောက်ကြီးကြည်တာဖြစ်တယ်ဆုတောင်းတာကောင်းလားကောင်းတာပေါ့တရားနဲ့တရားနှိမ့်ချခြင်းမရှိဘူးတူနဲ့တူတဘောတူခြင်းမရှိရင်သူတဘောကိုတဘောလေဘယ်စီလုံးမလဲဖခင်ကဒီနေ့လေတောင်းတာနေအော်နေကြလားပဲဘယ်မှာလဲစီလုံးချင်းဘယ်မှာလဲတဘောတူခြင်းဘယ်မှာလဲနှိမ့်ချခြင်းဒါကိုပြောနေတာအငယ်16ငါမကန်ဆိုသည်ကကျုံသည်သခင်ထက်သာ၍မြတ်သည်မဟုတ်တမန်သည်လည်းစီလွတ်တော်သူထက်သာ၍ကြီးမြတ်သည်မဟုတ်အငယ်19ကိုဖတ်ရအောင်ဤအရာများကိုသင်တို့သိ၍တီးသည့်အတိုင်းချစ်လျင်မင်္ဂလာရှိကြ၏လို့ပြောတယ်အခုသိသွားပြီဟုတ်ဘူးလားဖယားတော်မှာအရှင်ဖယားရှင်ကျွန်တော်တို့တပည့်တော်ရဲ့ခြေတော်ဆင်ကျွန်တော်တို့ကလည်းဖယားခြေမဟုတ်ဘူးဟိုတပည့်တော်အချင်းချင်းရဲ့ခြေတော်ကိုလည်းဆေးခိုင်းတာဖြစ်တယ်အဲ့ဒါပေါ့နှိမ့်ချခြင်းဖြစ်တယ်နှိမ့်ချတဲ့ခါမှာခုနပြောယေရှုဖျားနှိမ့်ချလားနှိမ့်ချကောင်းကြီးဖျားကချီးမြှောက်လားကျွန်တော်တို့တခါနဲ့နှိမ့်ချပါတော့ဘာလို့ဆိုလိုတာလဲလက်တွေ့မပါတော့အပြောနဲ့မရဘူးနော်ချီးမြှောက်ခြင်းဆိုတာလက်တွေ့ပါတော့နှိမ့်ချခြင်းဆိုတာရှိတယ်အများကိုလေကျွန်တော်တို့တီးတဲ့အတိုင်းတီးသွားပြီတစ်ချက်ကမတီးထားရတော့အခုတီးသွားရင်ဘာလို့ရမလဲခြေတော့ဆေးပါလက်တွေ့တော့မရှိတော့ဘူးနော်ဒါကျွန်တော်အချိန်ကြဖြစ်တယ်မင်းညတော့ကျွန်တော်တို့နော်အားလုံးကျွန်တော်ဆုတောင်းကြမယ်နော်ဆယ်ဆလူတာလည်းဆုတောင်းပေးမယ်ဒီကတော့အသင်းတော်ယူပါယုံနော်ဆယ်ဆလူတာရေးကြည့်တယ်အသင်းတော်ယူပါယုံအာမင်ဖျားခင်အကောင်းဆုံးဖျားခင်ပို့ဆောင်လာပေးဖို့နှုတ်ထားမှုကိုယ့်ရဲ့ခင်မွန်းတယ်လေဝမ်းမနေနဲ့နော်ကျွန်တော်ပုပ်ပင်းလေးနဲ့ပြောမယ်နော်အိတ်ထောင်ရှင်လေးလာတယ်ခင်မွန်းတယ်မပါဘူးဟုတ်လားမလားဆိုမျိုးသမီးမိသားရလို့ဖြစ်နေတာနော်တစ်ခါတလေလေကိုတရားပဲရှိတယ်တတိယကြည့်ကြည့်ကျွန်တော်တို့မလာရကိုတရားပဲယောက်ျားဆိုတာကိုတရားပဲရှိတာမဇနီးတဲ့ကိုခင်မပြောလို့ရလားဖခင်ကပြောလို့ရလားမရဘူးဟုတ်လို့လားယောက်ျားရေးတွားရအောင်မရဘူးနိုင်တဲ့ဒီတနည်းပဲရှိတယ်ဘာလို့လဲဆုတောင်းခြင်းအာမင်ဆုတောင်းကြမယ်တဘောချင်းသူ၍ဆုတောင်းတဲ့အခါပြောင်းလဲလာလိမ့်မယ်အာမင်လာလိမ့်မယ်အကုန်လုံးတပါးသောသူလေးဖခင်ပို့ရင်လေရောက်လာလိမ့်မယ်မိတ်ဆွေအာမင်ကျွန်တော်တို့ဆုတောင်းဖို့မလို့လား
ဆုတောင်းတဲ့ခါဘာဖို့ရေးကြည့်လဲတဘောသူဖို့ရေးကြည့်တယ်တဘောသူချင်းကဘယ်လာလဲတူနဲ့တူနှိတ်ချခြင်းကလာလားမဟုတ်ဘူးလားတဘောသူချင်းနှိတ်ချခြင်းလားဘလို့နှိတ်ချမလဲတမန်ကျမ်းစာပြောတယ်ကောင်းဆုံးကြီးဟာခြေထောက်ဆစ်ခြင်းတူတို့နှိတ်ချအဖေအော်ရာဆာမပါတယ်လေခရစ်တော်ကိုခံရသောအဖြစ်အချင်းချင်းတယောက်ကိုတယောက်နှိတ်ချပါမပြောဘူးလားနှိတ်ချပါမှာ using ကျွန်တော် action ကျွန်တော်အင်ဂျီမှာပါတယ်နော်ဒီပါဟိုတနေ့ကဆရာဝတ်နေပါဝတ်ပြင်ရစာကိုပြန်ပေးမှာပါနော်တကယ် promise လုပ်ထားတယ်နော်တစ်ထက်ဝလာလေတစ်ထက်တရားပဲဘာဖြစ်လို့ဝယ်လဲနံပါတ်1ကတော့လူဝတ်ချင်လို့ဝယ်တာပေါ့နံပါတ်2ကတော့ဒီအဲ့ပစ္စည်းတွေမှာရောင်းနေတာလေသူရဲ့အင်္ဂလိပ်ဒီ nominate တာကောင်းဘာဖြစ်လဲဆိုလောဆောင်မှုမပါတော့အရာကလေဘယ်တော့မှတောင်းနေချင်းဆိုလားမရှိဘူးလေနားလည်မသိနော်လောဆောင်မှု action မပါတော့အရာကဘယ်တော့မှလေပြောင်းလဲချင်းဆိုတဲ့အရာမဖြစ်လာဘူးလို့စာရေးထားတယ်ဟာအဲ့စာလေးဖတ်လာတယ်လေကြည်တယ်ထိသွားမိမရဲ့နှစ်ထက်ဝယ်ပေးလို့မိမဝယ်ပေးတာပါဖြစ်စလည်းမကြည့်ဘူးတိတ်ပဲလည်းရှိတယ်နော်ဆရာစာနေတင်တာမှကြိုက်သွားတယ်ကျွန်တော်အင်ဂျီရွေးကျွန်တော်အဲ့လိုတီရှပ်တွေပါဝင်ကျွန်တော်အဲ့လိုမျိုးစာရိပ်ပါရွေးဟိုပြောင်းရှောကြိုက်ဆုံးပဲအေးစာရေးပြီးဟဲ့တိတ်ပဲရှိတဲ့ဟာဟိုမှာခလာပေါင်းလေးလီအိုတွေဘာမှမတိတ်ပဲမရှိဘူးမလားသူ့ကကိုကြောင်ညာပေးနေတာလေသူရှိရှိမှာဝတ်တာလေလီအိုတို့ဘီယာဝတ်နေတာပဲဘာတိတ်ပဲမရှိဘူးဒါပေမဲ့အဲ့လိုစာသားမှာကိုပြန်ပြီးတော့ remind ပေးတယ်အော်တတိပေးလှုပ်ဆောင်ခြင်းမပါတော့အရာမှတမ်းဘယ်တော့မှကြောင်းလဲချင်းဆိုတာမရှိဘူးကျွန်တော်တို့ဟာနှိတ်ချပါဒါပေမဲ့ကျွန်တော် action လက်တွေ့တတ်တော့အရာနှိတ်ချခြင်းမရှိရင်အာမင်အဖေချင်းနဲ့တည်သွားပြီနော်နည်းနည်းပါးပါးတည်လာပြီချင်းနဲ့လှုပ်ချစ်ပါဆရာတို့အတင်းတော်မှာလှုပ်တယ်တဘောတူတယ်လို့ရှိတယ်မတူတယ်လို့ရှိတယ်ဒါပေမဲ့ကျွန်တော်တို့လှုပ်တယ်ဘာလို့လှုပ်လဲဖခင်ခရစ်တော်ဖခင်ကိုယ်တိုင်ခိုင်းနာတော့အရာဖြစ်တယ်အဲ့ခါမှာလေညလုံးပေါင်းရဆုတောင်းဖို့ဒါပေမဲ့လေတဘောတူပြီးတော့ဆုတောင်းတော့တနိုင်မှုတမနစ်တော့မှကောင်းကင်ဘုံနဲ့ခမည်းတော်ပါလေနာညာမညောင်းဘူးလားနာညောင်းတယ်အဲ့ပထနာကအင်မတန်မှတကူပါတယ်အဲ့ဒါတော့ရှင်ယာကုပ်မှာယုံပါလေတတ်ရှင်သူတို့ဤပထနာကအလွန်တကူကြည့်တယ်ဆိုတာတဘောချင်းတူပြီးတော့ဆုတောင်းတာကိုပြောတာဘယ်နဲ့နိုင်ဆုတောင်းလို့မပါဘူးကျွန်တော်တို့တရမှာနှိမ့်ချခြင်းအဖြစ်ပဲလားသူလူခွင့်လို့ကြတယ်လေပြောတာရှင်ခွင့်လို့နော်ရှိတာပဲကျွန်တော်တို့ခါလေကျွန်တော်စင်မောနေပြီးတော့ပြောမှတာမရှိဘူးလားဒီကကောင်မလည်းခံစားမှမရှိဘူးလားရှိတယ်လေဒါရီရိုးရိုးလေးပဲတောင်းမှကြခေရနော်ရှင်းသွားတယ်ရှင်းသွားတဲ့ခါမှာပဲသူနဲ့လူဘာမှချင်တော့မရှိတော့ဘူးလေတောင်းမှလိုက်ပြီလေဟုတ်မလားဖယားလာမှခွင့်လို့တာပဲဘာလို့မခွင့်လို့ရမှာလဲဟုတ်လားမလားခွင့်လို့တာပဲသိန်း100နဲ့ sorry သိန်းနဲ့100နဲ့အကျွေးရှင်ရမလားနှစ်ဦးဆုံးလုပ်လိုက်တယ်လေအကျွေးသိန်း100လားနော်ညီငါ100လမ်းမှာ100တွေ့ရလူတွေ့တော့ဗါလဲဖမ်းပြီးတော့ချုပ်ထဲပေါ်ထည့်ထားတယ်အဲ့မှာတထေးမင်းကြီးကကြားတော့ခါမှာမင်းကသိန်းတောင်ခွင့်လို့တာမင်းဘာဖြစ်လို့100အကျွေးတင်မခွင့်လို့တာလဲဘာကိုပြောချင်တာလဲကျွန်တော်တို့ဖယားကျွန်တော်ခွင့်လို့တာအများကြီးမဟုတ်ဘူးလားသင်ဘာလို့ကိုညီကိုချစ်ချင်းခွင့်မလို့တာလဲခွင့်လို့လိုက်မှာခွင့်လို့လိုက်ခါမှာအားလုံးပြုံးသွားတယ်နော်ပျော်တဲ့ခါမှာလေတူးတဲ့နှိမ့်ချလာတယ်ဟင်းလေးယူလာလဲအစားစရာလေးယူလာလဲဟုတ်မလားအဲ့ခါမှာဘာဖြစ်သွားလဲသဘောတူတဲ့ခါမှာလေဆူတောင်းလက်သွဲဆူတောင်းလိုက်ဝိညာဉ်တော်ကြီးမတော်အလိုရှာမယ်အသိတော်ဖြစ်လာမယ်အာမင်ဒါလေးမယ်ကဘာကြီးကိုအခုခင်းရကဘာပေါ်မှာလူပေါင်း2900တန်ပေါင်း2900ရှိပြီခင်းရအများဆုံးပဲနော်ထားလိုက်တော့အစစ်အတူထားခရိယာအများဆုံးပဲဘယ်နည်းအောင်စလဲလူ120ပဲစတယ်အာမင်ကဘာကြီးတစ်ခုလုံးကိုလူ120ပဲစတယ်အသိတော်စနောက်ကိုဆောင်မှာလူ50ဘာကြီးကမှလူ50
လုံလောက်တယ်နော်အာမင်လုံလောက်တယ်နော်အာမင်ဒီမှုသည်ဘူချေအားဖြင့်မဟုတ်လို့ပြောတယ်ဇာခရိခန်းကြီး2အငယ်9မှာအာနာတကူအားဖြင့်မဟုတ်ငါရဲ့ဝိညာဉ်တကူအားဖြင့်ဖြစ်လိမ့်မယ်ပဲဘူချေအားဖြင့်လူများလို့ဟာလားလူများလားမိုက်တာကောင်းတယ်နော်ဟုတ်မလားကျွန်တော်တို့ရန်ဖြစ်တယ်လေချတယ်တော့လူများလို့နိုင်တာလူများလို့လေဒါတယောက်တည်းနဲ့ fighter က quality ဖြစ်သွားတယ်နားလည်မသိနော်အာလူများလို့တင်ဟာအင်ဝကြီးလို့ဘာဘုရုဆာမှုဒါမဲ့စစ်မှန်တော့အောင်မြင်တော့သူက9ရုပ်နဲ့လည်းရတယ်အာမင်ဒီကညီကူမလာမနဲ့ရလာဖြစ်တယ်ဘယ်တော့မှစိတ်ထဲမကြနဲ့ဖခင်တခင်တင်းတော်ကောင်းကြီးပေးခြင်းတစ်ချက်လေးပဲကောင်းကြီးပေးလို့ရတယ်ဖခင်အသင်းတော်ကိုလူများများစွာတင်းတင်းတာလေမြောင်များစွာဖခင်လက်တစ်ချက်ထဲမှာဖခင်လုံးလုံးနိုင်တယ်ဒါကျွန်တော်တို့ပုံမှန်မှုတည်တယ်အာမင်ကျွန်တော်အချင်းချင်းတိလာပြီးကျွန်တော်နှိတ်ချကြပြီဟဲ့ဆိုရင်လေအားလုံးကမနေ့ကလည်းခေါ်ဆောင်ပြပြလုံချုံတယ်ဒီတင်းတော်နာငါ့ကိုချစ်ကြတဲ့လူတွေဖြစ်တယ်ငါ့ကိုအကောင်းပြောကြတဲ့အသင်းလူတွေဖြစ်တယ်အော်ငါ့ကိုစွတ်တော့ပြတယ်ကြောက်မလေသူတို့တွေ့ကလေလုံချုံတော့နေရဆိုရင်ဗာလဲလာကိုလာတာနော်ဟိုနေရပုတ်ကောင်းနေဟိုနေရသွားမှာပေါ့တပုတ်ပါနော်ဆိုတူနဲ့တူကျွန်တော်တို့မှာနှိတ်ချခြင်းရှိရင်လေဖခင်အလုပ်လုပ်ရင်အားလုံးပြောလာလိမ့်မယ်ဖြစ်တယ်အာမင်အာမင်ထို့ကြောင့်နှိတ်ချကြပါနော်ဖခင်အခွင့်ရှိရင်နောက်ကြရင်နော်ကျွန်တော်ဆုတောင်းကြရအောင်အာမင်စနေနေ့ဖြစ်တဲ့ဆရာဒီမှာတခါတော့လာပြီးတော့ဒီမှာအိပ်ပြီးတော့လေကျွန်တော်တို့ဆုတောင်းကြမယ်နော်ဟုံးဆဲဆိုပေမဲ့လည်းကျွန်တော်တို့ဆုတောင်းခြေတော့ဆေးပြီးတော့ကျွန်တော်တို့အမလားကျွန်တော်ဆုတောင်းကြမယ်မကောင်းဘူးလားနော်တင်းရတောင်းမှကြမယ်ပြောစရာကောင်းတယ်စမ်းကြည့်ကြည့်ပါအာမင်ဒီမှာလည်းလှုပ်ဖူးပါတယ်နောက်ဆရာလေးပြန်ပြီးတော့နော်ဟိုနှုတ်ဆက်ပွဲတွေမှာလို့တကယ်နှုတ်ဆက်ပွဲမှာလုပ်တဲ့ဟာရမဟုတ်ဘူးကျွန်တော်ဆုတောင်းတဲ့ခါခါတိုင်းမှာလုံနိုင်ရင်လှုပ်ထိုက်တော့အရာဖြစ်တယ်အာမင်ခွက်ခွာဘာမှခြေတော့ဆေးလည်းဘာမှမထူတော့ဘူးလေသူသွားပြီလေမဟုတ်ဘူးလားဒါပေမဲ့ကျွန်တော်တို့ကဒီမှာရှိနေတဲ့လူတွေကအမြဲတမ်းတွေ့ကြမှာပဲဟုတ်မလားမငယ်နဲ့ကျွန်တော်လာမယ့်ပတ်ကြရင်တွေ့ရအောင်ပဲဟုတ်မလားခြေတော့ဆေးလိုက်လာမယ့်ပတ်ကြပြုံးပြုံးရှင်းရှင်းနဲ့နော်ပူပြီးတော့တင်းတော့မှာပူပြီးတော့တွေ့တာလာမှာဖြစ်တယ်ပို့ပြီးတော့ကျွန်တော်တန်ရုံးစင်ကြီးထွားလာမှာဖြစ်တယ်ဖခင်ဘုံထင်ရှားလာမှာဖြစ်တယ်ဆိုအားပေးခြင်းနဲ့ဖခင်ရှိကောင်းကြီးပေးပါစေအားလုံးမတက်ရအောင်နော်မတက်ရပြီးတော့ကိုယ့်ရဲ့တတမှာနော်ဖခင်ဒီနေ့ကြာနာနှုတ်ကပါတော့ယေရှုတင်တဲ့နံပါတ်1ကျေးဇူးတော်ချီးမွမ်းပါနံပါတ်2ကကိုယ့်ရဲ့တတကိုဖခင်ကိုစက္ကအနိုင်ရအောင်လို့အားပေးခြင်းပါလေဖခင်ရှိကောင်းကြီးပေးပါစေ